မင်္ဂလာပါရှင်။ NLA ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်။မြန်မာစစ်တပ်ကိုနိုင်ငံရေးအာဏာမှမဖယ်ရှားနိုင်တဲ့၍ပြည်တွင်းစစ်အဆုံးသတ်မည်မဟုတ်ဆိုတဲ့သတင်းကိုပထမအဆုံးတင်ဆက်ပေးပါမယ်။အာဏာသိမ်းပြီးနှစ်လအကြာ2022ခုနှစ်မလ28ရက်နေ့မှာစကိုင်းတိုင်းဒေသကြီးကလေးမြို့တာဟန်းဆန္ဒပြပွဲမှာဆန္ဒပြသူတွေဟာ၎င်းတို့ရဲ့အသက်အန္တရာယ်ကိုကာကွယ်ဖို့လက်လုံတနက်တွေကိုကင်ဆယ်ရမှာအရက်ဘက်လက်နက်ကင်တော်လည်းရေးစတင်ခဲ့ပါတယ်။နောက်3နှစ်အကြာမှာမြန်မာနိုင်ငံရဲ့ပြည်ပခန့်အခင်းချင်းဟာအပြောင်းလဲကြီးတွေဖြစ်ပေါ်ခဲ့ပါတယ်။မြန်မာစစ်တပ်ဟာနိုင်ငံအနှံ့ပြည်သူတွေရဲ့တွန်းလှန်မှုများရင်ဆိုင်နေရပြီးမကြုံစဘူးနေမြေတွေမဟာပြူဟာအရေးပါတဲ့စစ်စခန်းတွေကိုလက်လွတ်ခဲ့ရပါတယ်။ပြည်သူထောက်ခံမှုကြဲကြဲပြန့်ပြန့်ရရှိထားတဲ့တွန်းလှန်ရေးတပ်တွေဟာအချင်းချင်းညီနိုင်ဆောင်ရွက်မှုနဲ့လက်နက်အင်အားကောင်းမွန်လာမှုကြောင့်မြန်မာစစ်ကောင်စီအတွက်နောက်ကျောင်းပြန်လည်၍မရတော့ဘဲမိကျက်နှံချက်ရင်ဆိုင်နေရပါတယ်။ကဘာတဝန်လက်နက်ကိုင်ပြည်ပခါတွေကိုစောင့်ကြည့်နေတဲ့ACLED ရဲ့အစိုးရခန်းစာအရပြည်ပခဖြစ်ပွားနေသောနိုင်ငံ90အနက်မြန်မာမှာအကြမ်းဖက်မှုအများဆုံးဖြစ်ပွားနေပေမယ့်နိုင်ငံတကာရဲ့အလေးထားမှုကိုမဆိုသလောက်သာရရှိခဲ့ပါတယ်။မြန်မာနိုင်ငံဟာဘလို့မှပြန်လည်ရင်ကြားစီမရနိုင်အောင်ကွဲပြဲနေပြီးအာဏာသိမ်းစစ်ကောင်စီဟာအဆုံးသတ်မှာအနိုင်ရလိမ့်မယ်လို့ယူဆခဲ့ပါတယ်။တိုင်းပြည်တချို့ကမူဝါဒချမှတ်သူတွေဟာရွေးချယ်ကြရမရှိတာကြောင့်အာဏာသိမ်းစစ်ကောင်စီနဲ့ထိတွေ့ဆက်ဆံရတယ်လို့ဆိုပါတယ်။၎င်းတို့ရဲ့ထင်မြင်ချက်တွေဟာတက်တက်ဆင်လွဲမနေပြီဆိုတာကိုပြီးခဲ့တဲ့3နှစ်တာကာလကရှင်းလင်းစွာပြသနိုင်ခဲ့ပါတယ်။ပြီးခဲ့တဲ့3နှစ်အတွင်းတော်လှန်ရေးလှုပ်ရှားမှုနဲ့လက်နက်ကိုင်ပြည်ပခါတွေကိုအနီးကပ်စောင့်ကြည့်လေ့လာခဲ့တာကြောင့်မူဝါဒဆွေးနွေးမှုတွေပြုလုပ်နိုင်တဲ့အချက်၉ချက်ချပြလိုပါတယ်။နံပါတ်၁နေဦးတော်လှန်ရေးဟာနိုင်ငံတကာမျှော်လင့်ထားတာထက်အောင်မြင်လာခဲ့ပြီးထို့သောဖြစ်လာမှာကိုတော်လှန်ရေးတပ်ဖွဲ့တွေကသိမြင်ထားပြီးဖြစ်ပါတယ်။တော်လှန်ရေးတပ်ဖွဲ့တွေဟာအင်အားကြီးမားသောစစ်တပ်ကိုအနိုင်မတိုက်နိုင်ဘူးလို့နိုင်ငံတကာလေးလာစမ်းစစ်သူတွေကယူဆခဲ့ပေမယ့်ပြည်သူတွေစစ်ကောင်စီရဲ့ဖိနှိပ်မှုမျိုးစုံကိုကြံ့ကြံ့ခံရင်းပံ့ပိုးကူညီတာကြောင့်တော်လှန်ရေးတပ်ဖွဲ့တွေကအင်အားတောင့်တင်လာခဲ့ပါတယ်။နံပါတ်၂အချက်ကဖြစ်စဉ်တွေထက်ဥတီယာကပို၍အရေးပါလာတာဖြစ်ပါတယ်။မြန်မာနိုင်ငံရှိမြို့နယ်ပေါင်း330အနက်233မြို့နယ်မှာလက်နက်ကင်တော်လှန်ရေးဖြစ်ပွားခဲ့ရာယခုမြို့ပေါင်း45မြို့ကိုဒေါ်လာရေးအဖွဲ့အသီးသီးကသိမ်းယူနိုင်ခဲ့ပါပြီ။မြန်မာစစ်တပ်ဟာမျက်နှာစာပေါင်းစုံမှာစိန်ခေါ်မှုတွေရင်ဆိုင်နေရပါတယ်။တစ်ဆယ်နှစ်ခွန်စစ်စင်ရေးအောင်မြင်ရခြင်းဟာလည်းဒေါ်လာရေးတပ်တွေနဲ့တပ်ဖွဲ့တွေကြားကာလကြာမြင့်စွာညှိနှိုင်းဆောင်ရွက်နိုင်ခြင်းစစ်ကောင်စီဘက်မှအင်အားရုပ်ရော့လာခြင်းနဲ့ပြည်သူလူထုရဲ့စင်စက်မပြတ်ထောက်ခံမှုရလဒ်တွေကြောင့်ဖြစ်ပါတယ်။မြန်မာစစ်တပ်ဟာရခိုင်ကမျက်နှာစာပေါင်းစုံဒေါ်လာမှုတွေနဲ့အောင်မြင်ခဲ့မှုပါတယ်။နံပါတ်3အချက်ကမြန်မာစစ်တပ်ဟာထင်ထားတာထက်တိတိတသာအင်အားလျော့နေနေပြီးတပ်အင်အားတွေလည်းအရေးပါလာပါတယ်။ပြည်ပခ3နှစ်အတွင်းမြန်မာစစ်တပ်ဟာဘက်ပြောင်းခိုလုံမှုထိခိုက်သေးဆုံးမှုနဲ့လက်နက်ချမှုတို့ကြောင့်တပ်ဖွဲ့ဝင်အင်အားတိတာစွာဆုံးရှုံးခဲ့ပါတယ်။မြန်မာစစ်တပ်မှာတိုက်ပွဲဝင်အင်အားတသိန်း3000ခန့်ထိလျော့နေသွားခဲ့ပြီးရဲနဲ့ပြည်သူစစ်အင်အား9000နာကျန်တော့တယ်လို့အစောပိုင်းခံမင်းအင်အား3သိန်းထက်များစွာယွန်းနေသွားပြီဖြစ်ပါတယ်။စစ်ကောင်စီဟာမကြသေးမီကလူငယ်တွေကိုအတ္တမစစ်မှုထမ်းခိုင်းပေမယ့်အင်အားမလုံလောက်မှုကြောင့်နေမြေတွေကိုထိန်းထားနိုင်စွမ်းနဲ့ပြန်လည်သိမ်းယူနိုင်စွမ်းမရှိတော့လို့ကြီးမားသောစိန်ခေါ်မှုတွေရင်ဆိုင်နေရပါတယ်။တိတုကာကွယ်ရေးတပ်ဖွဲ့တွေဒေသကာကွယ်ရေးတပ်ဖွဲ့တွေရဲ့အင်အားဟာ15,000ထိရှိနေပါတယ်။မြန်မာစစ်တပ်ကိုစေစုနှစ်ချီတိုက်ခိုက်လာခဲ့တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့စုစုပေါင်းအင်အားက32,000ခန့်ရှိပါတယ်။မြန်မာစစ်တပ်ဟာလေကြောင်းပစ်ကူနဲ့လက်နက်ကြီးအားသာနေပေမယ့်ဒေါ်လာရေးတပ်တွေရဲ့စိတ်တက်အင်အားလူထုထောက်ခံမှုနဲ့လက်နက်အင်အားကောင်းမွန်လာမှုတို့ကြောင့်အောင်ပွဲကြီးတွေရရှိလာခဲ့တာဖြစ်ပါတယ်။နံပါတ်၄အချက်ကမြန်မာစစ်တပ်ဟာတိုင်းရင်းသားလက်နက်ကိုင်တွေထိန်းချုပ်နိုင်တဲ့နေမြေတွေကိုပြန်လည်သိမ်းပိုက်နိုင်စွမ်းမရှိတော့ပါဘူး။တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဟာအာဏာသိမ်းမှုအလွန်ပြည်ပခန့်အခင်းကျင်းမှာအဓိကနေရာမှပါဝင်ခဲ့ပါတယ်။မြန်မာစစ်တပ်ဟာပြီးခဲ့တဲ့6လအတွင်းတိုင်းရင်းသားနေမြေတွေမှာထိန်းချုပ်ထားနိုင်ခဲ့သမျှပိုင်နဲ့နေမြေ60ရာခိုင်နှုန်းကိုစွန့်လွတ်ခဲ့ရပါတယ်။နေမြေများစွာလည်းစစ်ရေးပြားနဲ့တပ်ဖွဲ့ဝင်အင်အားလျော့နေလာမှုကြောင့်မြန်မာစစ်တပ်ဟာတိုင်းရင်းသားနေမြေတွေကိုဆုံးရှုံးခဲ့သောစစ်စခန်းတွေနေမြေတွေကိုပြန်လည်သိမ်းပိုက်နိုင်စွမ်းမရှိတော့ပါဘူး။မြန်မာစစ်တပ်ဟာယခုခါနေမြေများထပ်မံမဆုံးရှုံးရေးနဲ့နိုင်ငံအလဲပိုင်းကိုပြန်ထိန်းချုပ်နိုင်ဖို့ဦးစားပေးလာပေမယ့်လူလူထောက်ခံမှုမရှိသလောက်ဖြစ်နေ၍ရေရှည်ထိန်းထားနိုင်ဖို့မလွယ်ကူပေ။နံပါတ်5အချက်မှာမြန်မာစစ်တပ်ရဲ့လူလူနဲ့နေမြေထိန်းချုပ်နိုင်မှုလျော့ရဲလာတာဖြစ်ပါတယ်။မြန်မာစစ်တပ်မှာစစ်စခန်း၊ဗျူဟာကုန်းနဲ့တရင်ဌာနချုပ်စုစုပေါင်း9280ရှိတဲ့အနက်2500နီးပါးဆုံးရှုံးခဲ့ရပြီဖြစ်ပါတယ်။မြန်မာစစ်ကောင်စီဟာထွေအုပ်ရုံး330နဲ့နေကြားဆောင်တပ်ဖွဲ့ရုံးတွေမှတဆင့်အုပ်ချုပ်ရေးရန်နေရာလဲပတ်တာဖြစ်ပါတယ်။စစ်ကောင်စီ
ရှိတဲ့အုပ်ချုပ်ရေးအာဏာပြုလဲနေပြီးစစ်ကောင်စီရဲ့နေရာမှာအရက်သားအစိုးရတည်းရဲ့ပေါ်ထွက်လာနိုင်နေဆိုတဲ့ခံမှန်းချက်ရှိနေပါတယ်။နံပါတ်6ကတော့မြန်မာစစ်တပ်ဟာတိုင်းပြည်မတည်ငြိမ်မှုနဲ့အဓိကတည်ရခံဖြစ်နေတာပါ။အာဏာသိမ်းမှုမတိုင်မီမြန်မာစစ်တပ်ရဲ့တိုင်းဒေသလူနေစုနဲ့ရိုဟင်ဂျာတွေပေါ်ရက်စက်စွာပြုကျင့်ခဲ့မှုနဲ့အာဏာသိမ်းပြီးနောက်စစ်ကြောင်းများထိုးကပြည
ပြည်သူတွေဒုက္ခရောက်ရပါတယ်မြန်မာစစ်တပ်ဟာမတည်ငြိမ်မှုတွေဖြစ်စေတဲ့အဓိကတရားခံဆိုတာပြည်သူတွေကနားလည်ခဲ့ပြီးစေစွန်းနဲ့များစွာတွင်ပထမဆုံးအနေနဲ့တည်ငြိမ်သောအုပ်ချုပ်မှုတရက်တိစောက်ဖို့အခွင့်အလမ်းတရက်ရှိနေပြီဖြစ်ပါတယ်နံပါတ်9အချက်ကတော့လက်ရှိပြည်ပခရလဟာဒေါ်လာရေးတပ်ဖွဲ့တွေရဲ့ပူးပေါင်းညှိနှိုင်းမှုကိုမူတည်ပြီးအဆုံးဖြတ်ပြီးတဲ့အချက်တစ်ချက်ဖြစ်
ဒီပြဟာပိုင်းနှိမ့်မှုမှာတိတိတတ်တတ်တိုးတက်ခဲ့ပေမယ့်နိုင်ငံနဲ့ထိုးစစ်ဆင်ရေးဖြစ်မလာသေးသည့်ကိုတွေ့ရပါတယ်။နံပါတ်၈တက်ကိုနိုင်ငံရေးအာဏာမှမဖေးရှားနိုင်သည့်စစ်ပွဲအဆုံးသတ်မည်မဟုတ်ပေမြန်မာစစ်တပ်ကနိုင်ငံရေးအာဏာရှိနေပါကဒုမဟုတ်မြန်မာစစ်တပ်ကနိုင်ငံတကာမှကြားကန်ပေးထားပါကဒီနေ့တွင်ပြည်ပခန့်ဟာအရှိန်မြင့်လာမှာဖြစ်ပါတယ်။မြန်မာပြည်သူများကစစ်က
ောက်ဆုံးအချက်ကဒီနေ့ဟာဆရာနာရှင်တော်လှန်ရေးအဆုံးဖြတ်ပေးတဲ့နေ့ဖြစ်လာတာပါ။ပြီးခဲ့တဲ့6လအတွင်းရှမ်းမြောက်ကချင်ကရင်နီကရင်ရခိုင်နဲ့ချင်းပြည်နယ်တွေမှာအင်အားတောင့်တင်းတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများစစ်ကောင်စီအားတိုက်ခိုက်ရမှာအရှိန်မြင့်ခဲ့ကြပြီးမြို့များနဲ့စစ်စခန်းများကိုသိမ်းပိုက်နိုင်ခဲ့ပါတယ်။ပြည်သူ့ကာကွယ်ရေးတပ်တွေကလည်းမြို့ကြီးပြကြီးများကိုစိမ့်ဝင်တိုက်ခိုက်နိုင်ရန်ပြင်ဆင်နေကြပါတယ်။မကြသေးမီကနေပြည်တော်နဲ့ပြည်ဦးလင်ကိုတိုက်ခိုက်ခဲ့မှုကစစ်ကောင်စီရဲ့ခန့်စစ်အခိုင်အမာပြုလုပ်ထားတဲ့အထူးကအမဂန်နေမြေတွေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်မှုတွေပြုလုပ်ဖို့ပြင်ဆင်နေတာကိုတွေ့မြင်နိုင်ပါတယ်။နေပြည်တော်ရှိစစ်ဗိုလ်ချုပ်တွေဟာရွေးချယ်ပိုင်ခွင့်မရှိတော့ဘဲ၎င်းတို့ရဲ့ရက်ဆက်ကြမ်းကြုတ်သောဖိနှိပ်မှုမှာအကူအညီပေးနေတဲ့နိုင်ငံတွေကိုအကူအညီဆက်ပေးရေးတောင်းဆိုဖို့သာရှိပါတော့တယ်။2024ခုနှစ်ဟာလာမယ့်ပရိပက္ခဥတီယာလမ်းကြောင်းကိုပြက်ပြက်သားသားအဆုံးဖြတ်ပေးတော်မယ့်နှစ်လည်းဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တေးဘော်ဘိုးကျေးရွာနီးပျောက်သွားတဲ့တပ်မ44လက်အောက်ခံတပ်ရင်းက DKB တပ်ဖွဲ့ထံဝင်ရောက်သွားတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်တပ်မဟာ6နေမြေရှိတေးဘော်ဘိုးကျေးရွာနီးမှာတိုက်ပွဲဖြစ်ပွားပြီးပျောက်သွားတဲ့တပ်မ44လက်အောက်ခံချင်းမြန်တပ်ရင်းတရဲ့စစ်ကြောင်းနှစ်ဟာဒုတက်ရင်မှုအပါအဝင်စစ်ကြောင်းတစ်ခုလုံးဒီမိုကရေစီကရင်အကျိုးပြုတပ်မတော် DKB တပ်နယ်လေးထံပို့လုံသွားတာဖြစ်တယ်လို့နေမြေသတင်းရင်းမြစ်တွေကသိရပါဗျ။အဲ့ဒီတပ်မ44လက်အောက်ခံခမာယာတပ်ရင်းဟာတေးဘော်ဘိုးဒေသတွင်စကန်းတိုင်းလှုပ်ရှားစစ်ကြောင်းအဖြစ်စစ်ကောင်စီကနေတာဝန်ပေးတာဖြစ်ပါတယ်။အေဗီလာတွင်တေးဘော်ဘိုးကျေးရွာနီး KNL PDF ပူးပေါင်းတပ်တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားပြီးနောက်ခမာယာတပ်ရင်းရဲ့စစ်ကြောင်းတွေဟာစစ်ကြောင်းတစ်ကြောင်းလုံးပျောက်ဆုံးသွားတာဖြစ်ပြီးမေလ3ရက်မှာ DKB ထံတွားရောက်ခိုးလုံတာဖြစ်တယ်လို့သိရှိရပါတယ်။ကရင်ပြည်နယ်မြောက်ရီမြို့ကိုပြန်လည်ထိန်းချုပ်နိုင်ဖို့စူးစမ်းနေတဲ့စစ်ကောင်စီတွေဟာကော့ကရိတ်မြို့နယ်ကနေထိုးစစ်ဆင်နေပြီးဒေါနာတောင်ကျေကနေတရွေ့ရွေ့တက်လာပြီး KNL PDF ပူးပေါင်းတပ်ဖွဲ့တွေနဲ့နေ့စဉ်ဆိုသလိုတိုက်ပွဲတွေဖြစ်ပွားနေတာပါ။အကြမ်းဖက်စစ်ကောင်စီဘက်ကဝိုင်းတွဲလေယာဉ်တွေအသုံးပြုပြီးကင်းထောက်ပေးတာတွေလေယာဉ်ပစ်ကူပေးတာတွေဘုံးကျဲတာတွေလုံဆောင်နေတယ်လို့မြေပြင်တော်လှန်ရေးတပ်ဖွဲ့တွေကသိရှိရပါတယ်။